QF fan ရဲ့တရားချစ်ခင်သူတော်စင်သူတော်မြတ်အပေါင်းတို့ခင်ဗျာအခုချိန်ကစပြီးဆရာတော်ဓမဒူတာဒေါက်တာအရှင်စင်ကင်နာဟောကြားတော်မူအပ်သောဘဝဖြန့်ကျောင်းတစ်စီတစ်ဆောင်အပိုင်း81တရားတော်ကိုနားကြားမှာဖြစ်ပါတယ်ခင်ဗျာဘဝဖြန့်ကျောင်းတစ်စီတစ်ဆောင်ဆိုပြီးတော့ပြောလာခဲ့တာဘုံဘုံတို့ကိုဘဝကိုအမှန်ရတာလေးတွေကိုပြန်ပြန်ပြီးတော့နည်းနည်းချင်းနည်းနည်းချင်းပြောပြောပြီးတာပေါ့လေကိုခံစားခဲ့ရတာဒီကိုတွေးခဲ့ရတာဒီကိုကြုံခဲ့ရတာဒီကိုဖြစ်ခဲ့တာဒီကိုလုတ်ခဲ့တာဒီဒါလေးစီတစ်ခုစီတစ်ခုစီပြန်ပြန်ပြောပြီဟုတ်တယ်ကိုတွေးခဲ့တာနဲ့ကိုကြုံခဲ့တာနဲ့မတူကိုကြုံခဲ့တာနဲ့ကိုဖြစ်ခဲ့တာနဲ့ကိုခံစားခဲ့တာနဲ့ကိုလုတ်ခဲ့တာနေနဲ့မတူကြဘူးတစ်ခုနဲ့တစ်ခုပါအဲဘုံဘုံတို့လူတွေကကိုပေါ့လေကိုပေါ့လေအသက်16 18 19မှာကိုလှုပ်ချင်တာလှုပ်လို့ရတယ်လို့တွေ့တယ်ကိုလှုပ်ချင်တာလှုပ်လို့ရတဲ့ခါကျတော့ကိုဖြစ်ချင်တာနဲ့ရောလာငယ်တုန်းကတော့ကလေးအွယ်တုန်းကတော့ကိုလှုပ်ချင်တာလှုပ်လို့ရတဲ့အွယ်မဟုတ်ဘူးလေဟိုလည်းကလေးအွယ်ဘယ်လိုလှုပ်သွားဒီလည်းကလေးအွယ်ဘယ်လိုလှုပ်သွားမိဘကစီမံပေးမှာပဲကိုဖြစ်ချင်တာဘလောက်ဖြစ်ချင်ဖြစ်ချင်ကိုလှုပ်လို့မရတဲ့အွယ်ရှိတာဒါလေးတွေငယ်ကအကြောင်းလေးတွေကပေါ်ပေါ်လာရင်အဲ့ဒီအတိလေးတွေအဲ့ဒီစိတ်ကလေးတွေကပြန်ပြန်ပေါ်လာတယ်။ဘုံမုံတို့အသက်ရွယ်နေပြောရင်9နှစ်10နှစ်ပေါ့။အတန်းနဲ့ပြောရင်4တန်းပေါ့။4တန်းအောင်ပြီးတဲ့အချိန်။ဘုံမုံတို့ကဘုံမုံရင်းကြောင်းမှာမူလာတန်းမူဂျူလိုနေရတယ်။နောက်ထုံးမှုရက်ွက်ကဘုံမုံတို့ကတော့အမတ်73ပေါ့အခုတော့တင်လာမသိပါဘူး။မူလာတန်းကျောင်းမှာနေရတယ်။နောက်ရနိုင်အမတ်တက်လေတန်းကျောင်းမှာနေရ။အထက်တန်းကျောင်းကြတော့အမတ်တက်စကိုင်းမျိုးပဲ။ထုံးမှုကျောင်းက၄တန်းဖြည့်ပြီးတဲ့နှစ်က။ကိုလှုပ်ချင်တာတော့မဟုတ်ဘူး။ကိုဖြစ်ချင်တာလည်းမဟုတ်ဘူး။၄တန်းအရွယ်ဆိုတော့မိဘကစီစဉ်ပေးလိုက်တာလား။ကျောင်းဆရာမကြီးကပဲထည့်ပေးလိုက်တာလားမသိဘူး။ဆရာအတန်းမိုင်ဆရာမကပဲထည့်ပေးလိုက်တာလားမသိဘူး။ဟုတ်ဆိုဖုံးဖုံးကကြောင်းမှာအတန်းနဲ့အတန်းနဲ့တက်ဆိုတော့လေးတန်းမှာလည်းတက်ကိုစကိုင်းမျိုးရဲ့မျက်စိကဏ္ဍပဲအမှတ်3အထက်တန်းကျောင်းဆိုတော့အရင်ရှိတယ်ခုတော့ပညာရေးကောင်းလိမ့်လားဖြစ်နေလားမသိဘူးအဲ့ဒီအမှတ်3အထက်တန်းကျောင်းမှာနွေရသည်သင်တန်းတက်ရတယ်လေးတန်းအောင်ပြီးတော့ကျောင်းပိတ်သွားပြီနွေရသည်သင်တန်းတက်ဆိုတော့တက်ရတယ်ဘာရီတက်ရတော့ဆိုတော့ဒီတရားတရားတော့အများကြီးသင်တန်းတရားတော့အများကြီးနေမှာပေါ့ဘုံဘုံမှတ်မိတာတော့ပကြီးသင်တန်းမှတ်မိတာမှတ်မိတဲ့ဒီလေးတန်းသားတွေသမီးတို့ဘာလို့လဲဆက်ဝိုင်းအဝိုင်းဆွဲခိုင်းတယ်လဲနဲ့လေးတောင်ဆွဲခိုင်းတယ်သုံးမြောင်ဆွဲခိုင်းလေးတောင်ဆိုရင်လည်းစတူတန်းဆွဲခိုင်းတယ်စတူကန်ဆွဲခိုင်းတယ်မှတ်မိတဲ့မျက်စိတွေမှာမြင်လာတယ်လေးတောင်ရှည်ရှည်လေးစတူကန်ဆွဲလိုက်တယ်ထောင်ထားလိုက်တယ်ထောင်ပြီးတော့ခလေမှာဝါလုံးကြီးဝိုင်းဝိုင်းကြီးတစ်ခုဆွဲလိုက်တယ်။ပန်းဦးပန်းဦးဆွဲတာ။ခဲတံလေးတွေနဲ့အဲ့လိုလေးတွေဆွဲသိ။အိုးဆရာလားဆရာမလားတော့မမှတ်မိပါဘူးသင်နေဆရာ။လေးတန်းကြောင့်သားလေး။ငါးတန်းပေါ့လေငါးတန်းတက်တော့မှလေးတန်းအောင်ပြီ။လေးတန်းဖြည့်ပြီ။သင်ပေးတဲ့ဆရာဆရာမမှတ်မိတော့အဲ့ဒီဘလဲပုတ်ကြီးကမြေပြူနဲ့ဆွဲသွားတဲ့ပုံပဲအခုမျက်စိတည်းမြင်နေတာစတုကန်ကြီးထောင်လိုက်ပြီးဆွဲလိုက်တယ်အဲခလေးရဲ့အထက်နားလေးလောက်မှာအဝိုင်းကြီးဆွဲလိုက်ခလေးတဲတဲမယူဘူးပန်းအိုးရဲ့အဝိုင်းအိုးကအပေါ်လမ်းနေနဲ့ရောက်တာဟုတ်အဲအောက်ခြေမှာအဝိုင်းလေးတွေဆွဲတယ်နောက်သုံးမြောင်လေးတွေဆွဲတယ်အိုးတော့သူဆွဲရင်ဆွဲရင်ဆွဲရင်ရနေပြီတော့နောက်ပန်းအိုးလုတ်ပြသွားတာဟာတအားသဘောကျတာအဲဖုံဖုံစဉ်းစားကြည့်တယ်တင်းတာတွေအများကြီးဘာလို့ဒါပဲမှတ်မိတာကိုယ်ကိုယ်တိုင်ကပကြီးဝါသနာပါတာလားဓမ္မမို့ရင်ဝါသနာမပါပေမဲ့လို့ဝါသနာပါအောင်မိဘလှုပ်ပေးလိုက်ကြတာလားဒီပကြီးဆွဲတာကိုမှတ်မိတယ်ဆိုရင်ဝါသနာပါတာဖြစ်မှာပဲမနေ့ကတော့ပြောမိသေးဟိုကိစ္စဒီကိစ္စတွေကကိုယ်နဲ့မဆိုင်ဘူးယဟန်တန်ကယဟန်တန်ကကိစ္စပဲဘုံဘုံတို့ကတော့လှုပ်မယ်လို့စိတ်ထဲမှာရှိတယ်ဒီလူငယ်တွေလိမ္မာရေးကြရှိအောင်သာသနာအတွက်သာသနာနဲ့ဆိုင်တဲ့ကိစ္စတွေဆိုရင်တော့သ
ตนนองวนันเนี่ยลุกจ๋ามาโอ้เอตโลเว้พ่อมุนโนเนี่ยนำลงตื้นปี่ตองเปียวมีดิอันน่ะดีปจีซ้วยตาเลยตัวโอ้ป้อล่ะอ่ะไอ้เลี้ยงบจีตินนั้นตက်ไล่ไปแล้วบาวาทนาบาปจีซ้วยตาวาทนาบาล่ะปုံดูซ้วยตาดิวาทนาบาล่ะชอกฉิดต่อล่ะมัดมีดิพ่อมุนโนคิดตรงอ่ะ 40 ကချင်းသိအပေါ်စီကဘုဂျောင်းဆန်ကိုပကြီးဝါသနာပါပြီးဆွဲတာဘာဆွဲအောင်ကလေးဓာတွေ့တာဒါဆွဲတာပေါ့ချင်းသိအခုကောက်ဆွဲလို့ရတယ်ဘုဂျောင်းအောင်ဆန်ရဲ့သဘင်ပုံနဲ့ဘုဂျောင်းအောင်ဆန်မျက်နာပုံအဲ့ပတ်စံတွေကပုံခုကောက်ဆွဲလို့ရငယ်ကလေးအတိတယ်ဘုဂျောင်းအောင်ဆန်ဆိုတာဒီပတ်စံတွေတွေ့နေတော့ကိုသိနေတာလူကြီးဆရာသမားတွေကလည်းဆုံးမဆရာမတွေကလည်းပြောပြီးဆရာဆရာမတွေကလည်းပြ
mono, good luchina, mahode a low. Good pitchina, mahode a pshiko. Mivari nyon bilu, see the mari nyon bilu. Maluchin, a low pit lad, a luchin lad. My pitchin, a pitchin lad, a pit lad. Oh, we are the jumpy yet. Glitaba was hogs are pon lulu negaza yard. Tosi do dangaza yard. Little jumpy. Then mivari got nyon bilu. See the mari got seaman bilu. Say the Maria and you'll be me by a seaman bureau. I didn't know what demi. Then I thought demi only. But he's way dead the coa, my body. Good and said, oh, Pondus, we are this way, be me. Go John, but he's way amala. I don't want them related to Sierra, then be like double moody be. Go go set bureau. Lila, I hope I wasn't about what about. Oh, Ludain, Ludain, ha. We don't want to go look in a beshi. ကိုဖြစ်ချင်တာပဲရှိမှာជីវတ်တုတ်တက်တာနဲ့ပတ်သက်ပြီးတော့လေကလေးဆိုတော့ကလေးလိုပဲတွေးမှာပေါ့ကလေးလိုပဲစဉ်းစားမှာပေါ့ကလေးဖြစ်ချင်တာလောက်ကတော့ဟိုဘလို့မှជីវတ်တုတ်တက်ဖို့ဆိုတာမျိုးမဟုတ်ဘူးလေဒါလေးစာချင်းနဲ့ဒါလေးလှုပ်ချင်းနဲ့ဒါလေးဖြစ်ချင်းနဲ့လောက်တော့ရှိမှာပေါ့ဒါမဲ့လေးတန်းကလေးကနှုတ်ရသည်ចောင်းပိတ်ရမှာမိဘတွေရအဲ့လိုအာရေကူးတင်တာမရှိဘူးလားစကိုင်း
ဒီကုထာလို့ပေါ့ဒီကုတင်နိုင်ရလို့သိကြပဲလို့တော့မှာအဲ့ဒါပေမဲ့ရန်ကုန်တို့မန္တလေးတို့မြို့ကြီးတွေကြတော့ဒီကုတင်နိုင်ရှိကြတာပဲပကြီးတင်နိုင်လည်းရှိကြတာပဲအကတင်နိုင်ရှိတာအကုန်လုံးဘာတင်နိုင်ညာတင်နိုင်တွေရှိကြတာပဲအချောင်းပိတ်တယ်ဆိုတာကနူရသည်မှာပူလုံးတော့ပိတ်တယ်မိုးရွာတွင်မှာဆောင်းတွင်းမို့လို့ဆောင်းတွင်းပိတ်တယ်တနည်းပြောပါဆိုရင်အချောင်းသူအချောင်းသားရဲ့စွမ်းအားက လေးလာအလုတ်လုတ်ပြီးနှစ်လနားတာဒါသူ့ပုံမှန်ပေါ့လေသူ့စိတ်ပိုင်းဆိုင်ရာယုတ်ပိုင်းဆိုင်ရာကျွမ်းကျင်တဲ့သူတွေစီမံခဲ့ကြတယ်နွေရဒီမှာကြပြီးတော့စာတွေထပ်တင်ရင်ဘလောက်အုံနောက်ပင်မှန်ပြီးတော့ဘလောက်မပြောတော့ပါဘူးလေအဲ့ဒါတွေဖုံဖုံတို့အုံနောက်ကိုဒီလိုပြောနိုင်ဆိုနိုင်ဖုံမျိုးလာတယ်ဆိုတာငေတုံးကနွေရဒီမှာပေါ့ပေါ့ပါပါလို့ပြောရအောင်ပကြီးတင်နန်းမျိုးတခြားတင်နန်းတွေလ
ए बजी देना भाजी जू म्याले सुरो फमुनो भवामा फैशन करो म्याजी अचाऊ ची बीरो जीजी चेचे बियोई फैशन करो म्याजी लाऊं नो भवागा पाऊं देने लू पाऊं ने मैं पाऊं देने लू मैं पाऊं दिलू बे लू येंटो शिं बियो लाई डो लू मैं सुम पाऊं पियांसी बे पाऊं कुकुरे ऐलू चिनो मुगे रे फैशन करो म्याजी लाऊं नो မင်္ဂလာတုတ်တံခေါ်တော်လေဒီတိုင်းခေါ်တာပဲအာဒေဝနာစဘာလနံပဏိတံနေစဒေဝနာပူဇာစပူဇာလျာနံဣတံမင်္ဂလာမုတ်တံပူဇော်သိနေသူကိုပေါင်းသိနေသူကိုပေါင်းပညာရှိမပေါင်းသိနေသူကိုမပေါင်းနဲ့လူမိုက်ပူဇော်သိနေပူဇော်ပူဇော်သိနေသူကိုပူဇော်ပညာရှိကိုဒီလိုကုကုတိုင်းကျင့်ငယ်လိုပဲကုကုတိုင်းပြန်ခေါ်တော်မူတာအမှန်တရားကုကုတိုင်းဒီအမှန်တရားတွေကျင့်ငယ်လိုပဲဖျားဖြစ်ပြီးနိဗ္ဗာန်ရောက်တာ เออไปจี้ปัญญาตั้วตินเนาะไอ้ตรงอ่ะไอ้ตะหลอกจี้ตะบอไม่ปอกไปมั้ยไอ้ตะหลูนี้เนาะเนเนตะบอปอกแกเสียอะตินเปียได้แม่มีดีดิเฮ้วอเตอร์คัลเลอร์นี่บ่ปี้ดายียีซี้ยีซี้โหว่าดิอ๋อ
ခုခုကိုပြန်မြင်နေတယ်အဲ့ဒီဘူးလေးကိုစုတ်တန်လေးတွေနဲ့ဖြူကြီးသင်္နန်းအတွက်ကိုတနည်းပြင်းနောက်တနည်းပြန်ဖြည့်တယ်လို့ပြည့်အိုးအဲ့လိုမျိုးလေးတွေဖုံမုံတို့၄တန်းလောက်တုန်းကငန်းတကာကဟုတ်တယ်ပေးတာတွေလည်းရှိတယ်အရင်ဝတ္တကလာဒီမှာအများကြီးပဲရေးထားတာလीဝတ္တကဖုံမုံမမိပါတယ်၃တန်း၃တန်း၃တန်အဲ့လိုသုံးချက်လေးနဲ့ဆက်လေးလာမသိဘူးအဲ့လိုမျိုးရှိတာသူဒီဘလောက်လေဒီ လက်တန်းတစ်ဆက်စာလောက်ကလေးတွေလေအဲ့လိုဟာမျိုးလေးဆရာဘာသိနေလဲဆိုခုထိမှတ်မိသေးတယ်အယောင်းလေးကိုသူကိုယ်တိုင်နဲ့ဆက်ပြတယ်ဆွဲပြတယ်ဝါပြရောဆက်အစိမ့်မှတ်တယ်နီးဝါရောဆက်လိမ့်မုံမှတ်တယ်နီးပြရောဆက်ခယမ်းမှတ်တယ်အဲ့ဒါလေးမှတ်မိသေးတာအဲ့ဒါလေးမှတ်မိသေးတာမူလအယောင်ကအနီးရ ဝါရအပြာထဲ့ခြင်းထဲ့အနက်ထဲ့မူလအယောင်၃အယောင်အနက်ပိုင်းထဲ့၄အယောင်ပဲရှိတယ်အဖြူကတော့အားလုံးနဲ့လိုက်တဲ့အယောင်အဲ့ဒါလေးမှတ်မိသေးတာဖြူကြီးပညာမှာဒါလေးငယ်တုန်းကဆရာသင်ပေးတာကလေးလို့ချပေးခဲ့တာနေမှာပေါ့တကယ်တမ်းကျတော့အစိမ်းရောင်ကမူလအယောင်ပေါ့အပြာနဲ့အဝါနဲ့ဆက်မှာရတဲ့ လိမ္မောအယောင်ကတကယ်မူလအယောင်မဟုတ်အနီနဲ့အဝါဆက်ရတာခရမ်းအယောင်ကမူလအယောင်မဟုတ်အနီနဲ့အပြာနဲ့ဆက်ရတာအဲ့လိုအဲ့ဒါလိုအဲ့ဒီကမှနှစ်မျိုးစီနှစ်မျိုးစီဆက်ပြီးနိုင်အဲ့ဒီဆက်တာချင်းပြန်ဆက်တော့အယောင်တွေအဲ့လိုတိုးသွားတာပင်ကိုမူလအယောင်ကအဝါအပြာအနီအနက်သူတို့ကြောင့်ဖြစ်လာတဲ့အယောင်လေးတွေကမျိုးစုံဖြစ်လာ ဟိုဒနေ့ရအောင်ဒီဇိုင်းဆွဲတဲ့ဓမ္မဒုတ္တမောင်မေတွေကတန်တယောက်ရှိသူကဒီဇိုင်းနေလာပြတိုင်းအယောင်တွေကိုရံပေးမဖြစ်ပါဘူးသူများသိတာပြီးဝုံတိုင်းကျဲပြီးတော့ကြိတ်လိုက်တာနဲ့ဝုံတိုင်းကျဲခြင်းနဲ့ဆိုရင်မတဲ့တဲ့အယောင်တစ်ခုလုတ်ပေါ့ဒါမှမဟုတ်အစိမ့်အေးချမ်းခြင်းတဲ့တဲ့အယောင်အယောင်ဆိုတာတဲ့တဲ့အယောင်ရှိတယ်မတဲ့တဲ့အယောင်ရှိသေးတာပြောပြပါဖြစ်လို့တုံးဆိုတော့ အစိမ့်ရောင်နဲ့အဝါရောင်နဲ့တဲ့တာပေါ့အစိမ့်ရောင်နဲ့အပြာရောင်နဲ့တဲ့တာပေါ့ဘာဖြစ်လို့တဲ့တာလဲတွေ့ကြည့်လေဒီအစိမ့်ရဘယ်ကလာတာလဲအဝါကလာတာဒီစိမ့်ရဘယ်ကလာတာလဲအပြာကလာတာအဝါနဲ့အပြာနဲ့ရုံးရင်အစိမ့်ဖြစ်တာအဝါနဲ့အပြာနဲ့ရုံးရင်အနီဆိုတာမဖြစ်ဘူးအနီကအနီတတ်တတ်တလားအဲ့ဆိုတော့အပြာရဲ့အဝါရဲ့အနီကမတည့်ဘူးလေ ဘလို့မတည့်အဝါနဲ့အပြာနဲ့ဆက်ပြီးဖြစ်လာတဲ့အစိမ့်နဲ့ဟိုကအနီနဲ့ဘလို့မတည့်နိုင်ဘူးအဲဒါမြင့်အနီနဲ့အဝါနဲ့ရောလို့ရပြန်တယ်ဆိုရင်ဟိုအဝါနဲ့အနီနဲ့တည့်သွားပြန်အနီနဲ့အပြာနဲ့ဆက်လို့ရတယ်ဆိုရင်တည့်သွားပြန်ရောသူတို့ကဆက်လို့ရတာဒါမဲ့အဝါနဲ့အပြာနဲ့ဆက်လို့ထွက်လာတဲ့အစိမ့်နဲ့ဟိုဘက်ကအနီမူလအယောင်နဲ့ဘလို့မတည့်ဘူးအဲ့တော့ဒီဒီဇိုင်းဆွဲရ
လူမာတော်ပေါင်းတဲ့နဲ့လူရှိတယ်မပေါင်းတဲ့နဲ့လူရှိတယ်တာတာပေါင်းရမယ့်လူရှိတယ်ခွာခွာပေါင်းရမယ့်လူရှိတယ်လူမာအဲ့လိုရှိတယ်အယောင်တွေမှာလည်းအဲ့လိုရှိတယ်ပျော့ပြားတယ်အဲ့ကြတော့မသူဆွဲလာတဲ့ဒီဇိုင်းကိုဒါဒီအယောင်လေးဒီလိုထည့်လိုက်ပါလားဒီလိုလေးပြင်လိုက်ပါလားလို့ဖုံဖုံပြောပြီးတော့မသူပြင်းလာတော့နှစ်ခုရှင်ကြတော့ဟုတ်တယ်ဖုံဖုံပြောတာကပို့ပြီးလူကြိုက်တဲ့ဒီဇိုင်းဖြစ်အယောင်ဒီဇိုင်းကိုပြောအယောင်သုံးတာကိုပြောတာပါတော့တွေ့ရလဲဆိုတော့ဒီလေးတန်းကလေးကပကြီးသင်္นานတက်ခဲ့တာမလုချင်လဲလုခဲ့ရတယ်မဖြစ်ချင်လဲဖြစ်ခဲ့ရတယ်မလုချင်တာကလုချင်လာတယ်မဖြစ်ချင်တာကဖြစ်ချင်လာတယ်ကောင်းတာတွေကိုလူရသည်သင်ပြီးဘလောက်ကောင်းလိုက်တော့လူငယ်တွေအတွက်သားတွေသမီးတွေအတွက်နောင်မျိုးဆက်တွေအတွက်ဖုံဖုံအတွက်ကဘာလေးပါကောင်းသွားတော့ဆိုတော့ဒီပကြီးပညာကိုအယောင်လေးသင်လိုက်ရတာနဲ့အယောင်မှာတောင်တဲ့တဲ့အယောင်ရှိပါလားမတဲ့တဲ့အယောင်ရှိပါလားအယောင်မှာတော့ပေါင်းသိတဲ့အယောင်ရှိပါလားမပေါင်းသိတဲ့အယောင်ရှိပါလားတွဲလို့ရတဲ့အယောင်ရှိပါလားတွဲမရတဲ့အယောင်ရှိပါလားအဲ့ဒါလေးတွေမြင်သွားတယ်ဘဝမှာရောအယောင်လိုပဲဒ
ဒီလိုနဲ့ဒီလိုနဲ့တွဲလို့ဒီလိုကနောက်တငယ်ချင်းဖြစ်တယ်ဒီလိုတငယ်ချင်းနဲ့တငယ်ချင်းเนี่ยမူလအယောင်ချင်းကရံဖြစ်နေဘလို့လို့သူတို့တွဲတဲ့အယောင်ချင်းလည်းရံဖြစ်ကြတော့မှာပေါ့ဘလို့မှမတည့်နိုင်ကြဘူးဒါဖုံဖုံကလေးတန်းတော့ကကလေးတွေးနဲ့ကလေးသီးတဲ့ဘဟုတုတ္တနဲ့သာပါအယောင်ကိုတည့်တဲ့အယောင်မတည့်တဲ့အယောင်မိဖဲ့အယောင်ရံဖဲ့အယောင်ကို့အသည့်လေးနဲ့ကို့ရှိတာဟိုဖုံ
မသိတာကိုမသိဘူးဝန်ခံရမှာပဲတယောက်နဲ့တယောက်မတူဘူးလေ तू လိုင်းတန်ရ तू ပညာရှင်ရပညာရှင်အပိုင်းသိမှာပဲကိုကအဲ့ဒါကိုငါလည်းဒီလောက်တော့သိပါတယ်လို့တက်ရောက်ကန်လို့လို့ဖုံဖုံပဲအသုံးချမှာဖုံဖုံဘဝကြီးကောက်သွားမှာပေါ့ဖုံဖုံပံဝန်းကျင်ကြီးကောက်သွားမှာပေါ့အဲ့တော့ तू တို့လောက်တော့ကိုမသိပြီမယ်ဒီလောက်ကလေးတော့ငယ်တုန်းကသိပြီးခံစားခဲ့ရဩရောသင့်တဲ့အကြောင်းရှိတယ်မရောသင့်တဲ့အကြောင်းရှိတယ်ရောလို့ရတဲ့အကြောင်းရှိတယ်ရောမရတဲ့အကြောင်းရှိတယ်နောက်ဆုံးအဝါအပြာအနီးအနက်မှာအနက်ထဲရင်အကုန်လုံးအနက်များသွားရင်အကုန်မဲကုန်အဝါတဲ့အနက်ထဲလည်းပဲပုတ်ထွက်သွားမှာအပြာတဲ့အနက်ထဲလည်းပုတ်ထွက်သွားမှာနောက်ဆုံးအနီးတဲ့အနက်ရောလိုက်တယ်ပုတ်ထွက်သွားမှာပထမတော့အနီးကနေအမလေးအနက်လေးထည့်လိုက်ရင်လာသလိုလိုညိုလာသလိုလိုနဲ့အနက်တွေများရင်ပုတ်သွားမှာတငေကလေးကတီးတဲ့အတီလေးကအခုထိပို့ခုတော့ပို့တီးလာပြီပေါ့လေ။ဟောပေါင်းဟန်အတင်းရနေရထိုင်ရဆက်ဆံရတာဟာ။လောကရဲ့ဒီလိုပါလား။အာဒေဝနာစာဗလာဏံပဏိတန်နေစာဒေဝနာပူဇာစာပူဇာနိယနာဣတံမင်္ဂလမௌဒ္ဓမံမင်္ဂလသုတ်တံအတိုင်းလေဒီအကြောင်းလိုပါပဲလား။ပတိရူပဒေသဝါသောစာပုပ္ပေစာကတပုံညတအတ္တတမပဏိတိစာဣတံမင်္ဂလမௌဒ္ဓမံ။ဟောတင့်တဲ့အလျောက်ပတ်တဲ့အရမနေရမယ်။တင့်တဲ့လျောက်ပတ်တဲ့အရောင်နဲ့ရောမှရမှာကိုနုံးမပြည့်စည်းကုန်မှာပေါ့အဖြူနဲ့ရောရင်ဖြော့သွားမယ်အနဲ့နဲ့ရောရင်ပုတ်လာမယ်ဒါအယောင်ကိုကြည့်ပြောတာဖုံဖုံငယ်တုန်းကအဲ့ဒီပညာလေးကိုအဲ့ဒီပကြီးပညာလေးကို1969လောက်ကပေါ့လေသင်ပေးတဲ့ဆရာလေးကျေးဇူးတင်ပါတယ်ကိုမမှတ်မိပေမဲ့ဘဝမှာအဲ့ဒီအသည့်လေးတွေတိုးလာပါတယ်ဘသူနဲ့ပေါင်းရမယ်ဘသူနဲ့ခွာရမယ်သိလာပါတယ်သင်တဲ့ပညာရတစ်ခုကပကြီးလို့သင်ပေမဲ့ပကြီးထဲမှာဘဝဖြောင်ဖြောင်းနေအများကြီးပါအကကိုသင်ပေမဲ့အကထဲမှာဘဝဖြောင်ဖြောင်းနေအများကြီးအဆိုးကိုသင်ပေမဲ့အဆိုးသင်တဲ့ထဲမှာဘဝဖြောင်ဖြောင်းနေအများကြီးရေကူးသင်ပေမဲ့ဘောလုံးသင်ပေမဲ့ဘယ်အတတ်ပညာထဲမှာဖြစ်ဖြစ်အသိဉာဏ်ရှိဖို့ကြိုးစားတဲ့သူတိုင်းဟာအသိပညာရနိုင်ပါတယ်။ဖုံဖုံလေးတန်းတုံးကလေးတန်းအောင်ပြီးတော့သင်ရတဲ့အတတ်ပညာတွေရနေအသိပညာတွေရတယ်။ဒါကြောင့်ဘဝကိုဖြောင့်ရင်တဲ့သူတွေဟာအတတ်ပညာတွေကိုသင်မဘယ်အတတ်ပညာပဲသင်အဲ့ဒီအတတ်ပညာတွေမှာအသိပညာတွေရှိပါတယ်။အသိတရားတွေရှိပါတယ်ကိုရအောင်ယူပါ။အဲ့ဒီကြတော့မှဒီအသိပညာကသာလေဒီအတတ်ပညာတွေကရတဲ့အသိပညာကသာလေကိုယ့်ဘဝအတွက်ဖြောင့်အောင်ဆောင်ရွက်ပေးနိုင်ပါလေအသိရောအတတ်ရောနှစ်မျိုးကျွမ်းကျင်တဲ့ပုဂ္ဂိုလ်ဟာဘဝဖြောင့်တဲ့ဖြောင့်ပါလေလေးတန်းလုံးကနှူရသည်မှာပကြီးသင်္นานလေးတက်ခဲ့တဲ့ပကြီးအတတ်ပညာတွေကရလိုက်တဲ့အသိပညာဟာဖုံဖုံအတွက်ကတော့ဘဝဖြောင့်တဲ့ဖြောင့်လာစေပါလေအားလုံးဒီအသိလေးရှိပြီးတော့အတတ်ပညာလေးလည်းသင်ကြပါလူရဒီမှာသားရသမီးတွေလည်းသင်ကြပါအသိပညာလေးလည်းတိုးအောင်ဒီအသိလေးတွေရအောင်နှလုံးသွင်းကြပါဘဝဖြောင့်တဲ့ဖြောင့်ပါစီဘဝဖြောင့်ပြီးလူရခီးရောက်အောင်မြင်မှုပန်းတိုင်ကိုလှမ်းကင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း